မမသူကတော့ကျွန်တော်တို့အနေနဲ့မမလို့ပဲတင်စားခေါ်ကြပါလေမမဟာမွန်ပြည်နယ်ရဲ့အလင်းရှင်လို့တောင်ပြောလို့ရပါတယ်မမဆယ်မာဟာတကယ်တော့အမေရိကန်ပြည်ကိတ်တောင်မျိုးကနေမွန်ပြည်နယ်မှာနှစ်ပေါင်း40နီးပါးလာရောက်တာဝန်ထမ်းဆောင်ပြီးဒီမှာပဲကောင်းချသွားတဲ့သူဖြစ်ပါတယ်အဲ့ဒီမမအချောင်းကိုတည်သူနေပါလိမ့်မယ်ကျွန်တော်တို့ real life real story ကနေပြီးတော့တင်ဆက်ပေးလိုက်ပါမယ်ဗျာမမမစ်ဆယ်မာမာတာမက်စ်ဖေးလီကိုအမေရိကန်ပြည်မစ္စစ်ပီနယ်ကိတ်တောင်မြို့မှာ1883 February 26မှာမွေးဖွားပါတယ်မိခင်တည်ဆုံးပြီးတဲ့နောက်မှာသူမဟာသူနာပြုတ်တည်နှံကြောင်းတက်ရောက်ခဲ့ပြီးကင်တကီပြည်နယ်မှာစံစာကြောင်းထပ်မံတက်ရောက်အောင်မြင်ခဲ့ပါတယ်1916မှာမြန်မာပြည်ကိုသာသနာပြုဖို့ရောက်ရှိလာပြီးမွန်ပြည်နယ်မော်လမြိုင်မြို့မှာရှိတဲ့အမေရိကန်ဆေးရုံလိုလူသိများတဲ့အလန်မန်ရှယ်Memorial Hospital မှာ Matron ဖြစ်သူနာပြည့်လောင်းတွေကိုစာသင်ပေးတဲ့အလုပ်33နှစ်တိုင်အောင်မမဟာလုပ်ဆောင်ခဲ့ပါတယ်။လွတ်လွန်ရင်သူမဟာမွန်စာမွန်စကားကိုလေ့လာခဲ့ပါတယ်။အဲ့ဒီစေုံကတစ်ဆင့်သူနာပြည့်အမြောက်အများပေါ်ထွက်ပူပါတယ်။ပထမဆုံးသူနာပြည့်၃ဦးမှာဆီယမ်မာဒေါ်ပိုဖြူ၊ဆီယမ်မာဒေါ်ရိုစီနဲ့ဆီယမ်မာဒေါ်ခဲလီတို့ဖြစ်ပါတယ်။လှုပ်သက်ကုန်ပြီးမိခင်တိုင်းပြည်အမေရိကန်ကိုပြန်ဖို့ရှိပေမဲ့မိမိနိုင်ငံကိုမပြန်ဘဲမမဟာ1940မှာမုတုံမြို့နယ်ကမာဝတ်တိန်ကုန်းရွာမှာစေယုံတစ်ခုဖွင့်လှစ်ပြီးလူနာတွေကိုကုသပြုစုပါတယ်1941ဒုတိယကမ္ဘာစစ်ကြီးဖြစ်တာကြောင့်အိန္ဒိယကိုတင်းရှောင်ပြေးခဲ့ရပါတယ်စစ်ပီးတာနဲ့မမဟာမဟာမိတ်တပ်တွေနဲ့အမေရိကန်ကိုပြန်လိုက်မသွားပဲမြန်မာပြည်ကိုပဲပြန်လာခဲ့ပါတယ်ကမာဝတ်တိန်ကုန်းရွာမှာစေယုံပြန်လည်ဖွင့်လှစ်ပါတယ်ဒီလိုနဲ့မြန်မာပြည်လည်းလွတ်လပ်ရပြီး1950မှာမမရဲ့နေရာကိုလာရောက်မဲ့သူနာပြုမရှိသေးပါဘူး။ဒါကြောင့်မမကလာရောက်မဲ့သူနာပြုမရှိဘူးဆိုရင်လာစားမယူပဲ။သူမဆက်လက်လုပ်မယ်ဆိုပြီးအမေရိကန်ကိုစာလန့်ရေးပါတယ်။1950 February 18ရက်နေ့မှာကမာရွတ်ရွာအခုကမာဝတ်မြို့မှာ73နှစ်အရွယ်ကလေးလူနာတယောက်ကိုဆေးကုသပေးဖို့မော်လမြိုင်မြို့သဒ္ဒနစင်ုံကိုပို့ပြီးအပြန်ကမာဝတ်နဲ့3မိုင်ခန့်ကွာတဲ့နေရာမှာကားကိုတော်လန်းကိုမောင်းသွင်းစေပြီးလူစိုးတွေကမမကိုပြန်ပြီးဆွဲသွားပါတယ်အဲ့ဒီကားပေါ်မှာသူနာပြုဆီယမ်မာဒေါ်မြတ်တင်နဲ့ကားမောင်းနဲ့ဦးစစ်အင်တို့ပါပါပါတယ်သူတို့နှစ်ယောက်ကိုပြန်လှည့်လိုက်ပြီးနှစ်ယောက်ခန့်ကြာတဲ့အခါကမာဝတ်နေရှိစားရဆောင်ချတာပါတယ်အဲ့ဒီစားထဲမှာရွှေ30သောင်းငွေ1000နဲ့မမကိုလာယူဖို့ဖော်ပြထားပြီးမမရဲ့လက်ရည်နဲ့တင်တို့မှာရွှေငွေမရှိကြောင်းငါသိတယ်ငါအားရွေးရမလို့ဖျားသခင်ငါနဲ့အတူရှိတယ်မစိုးရင်ပါနဲ့လို့ပါရှိပါတယ်မမကိုကမာချမ်းရွာမှာရှိတဲ့လယ်တဲတစ်ခုရဲ့တိုင်မှာတန်ချိုးခတ်ပြီးသုံးရက်ခန့်ချီထားပါတယ်မမကိုကယ်ဆယ်ဖို့ဝတ်တဲရွာမှာမမကိုချစ်တဲ့မူလူမျိုးတွေဖြစ်တဲ့ရွာသကြီးနိုင်ပန်းစားနဲ့ရွာသား12ယောက်နိုင်ပုနိုင်ပဲနိုင်ချာလေးနိုင်သာအိနိုင်ကုနိုင်အတီနိုင်ကုန်ကလိုနိုင်အောင်စိန်နိုင်လှိုင်နိုင်ပန်းနိုင်နိုင်အတူကင်းနိုင်ပါလေးတို့ကတဲတိုင်ကိုလွှားနေဖြစ်ပြီးမမကိုလှဲပေါ်တင်ပြီးတော့မူထုံဘက်ကိုကဲထုတ်ပါလေဒါပေမဲ့ပြန်ပေးဆွဲသူတွေကလမ်းခွလက်ကနေပြီးစတင်းကန်းတနက်နဲ့ပြစ်တာကြောင့်မမရဲ့ဘယ်ဘက်ရှင်အောင်မှကြီးမြန်ပြီးလမ်းပေါ်မှာပဲမမတည်ဆုံးခဲ့ပါတယ်မမကိုတွားရောက်ကဲတင်ခဲ့တဲ့မူလူမျိုးတွေအနက်နိုင်အောင်စိန်တို့ထက်သာအသက်ရှင်ကျန်ခဲ့ရပါတယ်အဲ့ဒီအချိန်မှာ British အစိုးရကပြန်ပေးမှုမှာအသက်ပေးခဲ့ရတဲ့ရွာသားတွေအတွက်နှစ်သိမ့်ချင်းရရှိနိုင်ဖို့ကူညီမှုတွေပေးခဲ့ပါတယ်။ကွယ်လွန်သွားတဲ့မမနဲ့ရွာသားတွေကိုသတိရအောင်မေ့စေဖို့အလုံးကညောင်ကုန်းလမ်းဝမှာလွမ်းစည်တီတစုကိုတည်ထားတာယနေ့ထိတွေ့မြင်ရမှာပါ။ဒီလွမ်းစည်တီဟာမမနဲ့မမကိုချစ်တဲ့မူလူမျိုးတွေရဲ့မှတ်တမ်းပဲဖြစ်ပါတယ်။မိုးနှစ်ချင်းခရီးရန်တွေအနေနဲ့မမနဲ့ကွယ်လွန်သွားတဲ့သူတွေကိုပြန်လေတတိယအောင်မေဖို့ဖေဗူလာနောက်ဆုံးအပတ်တနင်္ဂနွေနေ့ကိုမမနဲ့ကွယ်လွန်သူများအောင်မေဖွယ်ရာနေ့ဖြစ်သတ်မှတ်ဂုံပြုကျင်းပလျက်ရှိပါတယ်မိမိအသက်ကိုပါရဏမထားပဲစွန့်လွှတ်ခြင်းကိုလှုပ်ဆောင်ခဲ့တဲ့သူတွေအဖြစ်ခုထက်တိမမိနေကြဆဲဖြစ်ပါတယ်ဗျာ